မင်္ဂလာပါအခုရပိုင်းတည်းမှာတော့ကျွန်တော်မိကိုလည်းမှာအစာအိမ်မမြောင်းကိစ္စတော်တော်လေး hot ဖြစ်တယ်အဲ့တော့ကျွန်တော်ဒေါက်တာနေအောင်ကျော်ပါကွာမဘူဝတ်ဒီစကားပြောနေပါတယ်အဲ့တော့ဒီနေ့ကတော့ခက်တူတူနဲ့မိကိုကျွန်တော်ပြန်ဖြေပေးပါမယ်အဲ့တော့နံပါတ်1ကကျွန်တော်စေကမ်းမှာအစာအိမ်မမြောင်းကြည့်လို့ရလားမရလားဆိုတော့မရပါဘူးနော်ဘာကြောင့်လဲဆိုတော့အစာအိမ်မမြောင်းကြည့်ရဆိုတော့လည်းကိစ္စမဟုတ်ပါဘူးနော်သူရဲ့ setup တစ်ခုရှိရတယ်ပေါ့နော်စနစ်တကျပြင်ဆင်ထားတဲ့များသောအားဖြင့်ဆေးရုံကြီးတွေမှာเนาะကျွန်တော်လွတ်တဲ့ဆေးရုံတော့ပန်တိုင်းဆေးရုံအပန်းဖြစ်ပါတယ်အဲဒီမှာရှိရဲ့စာရင်းနဲ့ဦးနာညောင်းသမားတော်ကြီးကကျွန်တော်မိတ်ဆွေပါသူနဲ့ကျွန်တော်နဲ့အတူတူပေါင်းပြီးတော့လုပ်ပါတယ်အဲ့တော့ကြီးတော့ရလားဆိုတော့ရပါတယ်ဒါပေမဲ့ကျွန်တော်ဆေးကမှာတော့မဟုတ်ဘူးကျွန်တော်ပန်တိုင်းဆေးကိုပန်တိုင်းဆိုတော့ကျွန်တော်ဆေးကနေ9မိနစ်လောက်ပဲဝေးပါတယ်အဲ့မှာစီစဉ်ပေးပါတယ်ကုန်ကျစရိတ်ကတော့2000နဲ့4000ကျားတဲ့လောက်မှရှိပါတယ်ဘာကြောင့်လဲဆိုတော့သူကအစာရင်လမ်းကြောင်းကြည့်လို့တစ်စုံတစ်ခုတွေ့ရဆိုလို့ရှိရင်သူအထက်ကအသားစားယူရတာတော့เนาะအဲ့မတိုင်ခင်ကိုစစ်ဆေးရတာရှိပါတယ်ဥပမာသွေးဆေးရတာတို့အထောက်ဆောင်ရတာတို့ရှိပါတယ်ဆိုတော့2000နဲ့4000ဝန်းကျင်လောက်ပုံမှန်ရှိပါတယ်အဲ့တော့အပေါ်တစ်ချမ်းပေါ့လေเนาะပါဇက်ကနေပြီးတော့အစာရင်ထိတစ်ပိုင်းအဲ့တော့အောက်ပိုင်းကဟိုပါပေါ့နော်ကိုလိုနိုစကိုပီလို့ခေါ်တာပေါ့ဆိုကနေပြီးတော့ဥမာကြီးကိုကြည့်တာအလုံးဆိုရင်4000ကျော်တစ်ပိုင်းစီဆိုရင်တော့2000 3000လောက်ရှိတယ်တစ်ခုလုံးကျင်တော့4000ကျော်5000လောက်ကကြားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်เนาะဒါအကြမ်းမြင်ပါကျွန်တော်ယူတာမဟုတ်ဘူးလေသူယူတာဆိုတော့ကျွန်တော်ကဟိုလူနာတွေဆီရရတဲ့ feedback ကနေမှကြီးပြောရတာဖြစ်ပါတယ်အဲ့တော့ပြန်ပြောရလို့ရှိရင်ကျွန်တော်စေကမ်းမှာအစာမမြောင်းကြည့်လို့ရလားမရပါဘူးစီစဉ်ပေးလို့ရလားရပါတယ်နောက်တစ်ခုကဟိုပေါ့နော်စီစဉ်ပေးလို့ရလားဆိုရပါတယ်ပုံကြားစိတ်ကတော့ကျွန်တော်ခုနကပြောပြသွားတဲ့အတိုင်းဖြစ်ပါတယ်အဲ့တော့ဒါပေမဲ့အစာအိမ်မမြောင်ကြည့်ဖို့လိုမလို့ဆိုတဲ့ပြဿနာကကျွန်တော်ပထမတစ်ခေါက်ထဲကကျွန်တော်ပြထားဖို့ပြီးသားရှိပါတယ်အဲ့တော့ဟိုဖြစ်နိုင်တော့မလို့အဖေနဲ့တော့မကြည့်စေချင်ပါဘူးပေါ့နော်ကျွန်တော်ရဲ့သဘောကတော့ပေါ့နော်ပတ်စံကုန်လို့ပါနော်မလို့အဖေနဲ့ဆိုရင်လည်းသူက type တင်သွားပေါ့နော်ဟိုအန်ရလေးနဲ့စီစဉ်တော့ရှိတယ်နော်ဟိုဘာမှအန်ရမရှိတဲ့ကိစ္စတော့မရှိဘူးကျေးဇူးတင်ပါတယ်ကျွန်တော်ဒေါက်တာနေအောင်ကျွန်တော်